မင်္ဂလာပါရှင်။ CNN သတင်းဌာနရဲ့ညနေခင်းသတင်းတွေကိုတင်ဆက်ပေးမှာပဲဖြစ်ပါတယ်။ဒီကနေ့အတွက်တင်ဆက်ပေးမယ့်သတင်းတွေကတော့မြမရွှေစီ78သိန်းဝန်းကျင်ကိုရောက်ရှိလာတဲ့သတင်း။အာနာရှင်စနစ်အလုံးစုံပပျောက်ရေးအကောင့်ထဲပေါ်ဆောင်ရွက်သွားမယ်လို့ SSPP ကပြောဆိုတဲ့သတင်းတွေအပါအဝင်နိုင်ငံတကာသတင်းတွေကိုတင်ဆက်ပေးမှာပဲဖြစ်ပါတယ်။ပထမဆုံးသတင်းတစ်ပုဒ်အနေနဲ့မြမရွှေစီဟာ78သိန်းဝန်းကျင်တို့ရောက်ရှိလာတဲ့ဆွေသတင်းကိုတင်ဆက်ပေးလိုက်ပါတယ်။ပြည်ရဲ့ဩဂတ်လ17ရက်မှာမြမရွှေစီတစ်ချက်သားကို15သိန်း8000ကျော်ရှိခဲ့ရမှာအခုဩဂတ်လ18ရက်မှာတော့မြမရွှေစီဟာ78သိန်းဝန်းကျင်အထိရောက်လာပြီဖြစ်တယ်လို့ရှေ့ဆေးကွက်တင်ရသိရပါဗျ။မြမရွှေစီဟာရက်ပိုင်းအတွင်း7သိန်းကျော်အထိဈေးနှုန်းမြင့်တက်ခဲ့ခြင်းဟာကမ္ဘာရွှေစီမြင့်တက်တာ၊ကျပ်တွင်းဒေါ်လာဈေးလဲလှယ်နှုန်းတွေမြင့်တက်တာ၊ဈေးပြည့်စည်တွေတင်သွင်းရမှာဒေါ်လာဝယ်ယူမှုများတာ၊နိုင်ငံခြားကုန်သွယ်မှုဘဏ် MFTB ဘဏ်ကလည်းနိုင်ငံခြားဝင်ငွေအလုံးကိုပိတ်ထားတာကြောင့်ဈေးကွက်တင်ဒေါ်လာရှာပါပြီးဈေးတက်တာတို့ကြောင့်လေမြမရွှေစီပါလိုက်ပါမြင့်တက်လာတာဖြစ်တယ်လို့လေကျေလုံငန်းရှင်တွေထံကသိရပါတယ်။ MSTV ကလည်းနိုင်ငံခြားဝင်ငွေအလုံးကိုဖိတ်ထားတယ်လေ။ဖိတ်ထားတော့နိုင်ငံခြားဝင်လာမဲ့ဒေါ်လာတွေလည်းဝယ်မလာဘူးအဲ့လိုဖြစ်နေတာ။ MSTV ကလည်းနေပြီးတော့ဖွင့်ထားလို့နိုင်ငံခြားဒေါ်လာတွေနေ့စဉ်ဝင်နေတယ်ဆိုရင်ဒီလောက်ဈေးတက်ပြန်မရှိဘူး။အဲ့တော့ကမ္ဘာဈေးပေါ်မှာမူကြီးတွေကကမ္ဘာဈေးကဒီနေ့ပြုတ်ကျရင်တော့ဒီနေ့ပြန်ဖြစ်မှာပဲ။ပြည်ရင်းဒေါ်လာဈေးကတော့21ရက်နေ့လောက်ထိတော့မကျသေးဘူး။ဩဂတ်လ12ရက်နေ့ကပြည်တွင်းမှာအမေရိကန်ဒေါ်လာလဲလှယ်နှုန်း7,900ကျော်ရောက်ရှိသွားတာကြောင့်မြမရွှေဈေးကွက်မဖွင့်နိုင်တဲ့အထိဖြစ်ခဲ့ရပါတယ်။အချိန်မှာကမ္ဘာရွှေတအောင်စအမေရိကန်ဒေါ်လာ1,962နဲ့မြမရွှေဈေးကျပ်16,900ကျော်နဲ့ဈေးကွက်ဆောက်ဖွင့်ခဲ့ပြီးတော့ပြည်တွင်းငွေကြေးလဲလှယ်နှုန်းမှာအမေရိကန်ဒေါ်လာကို1,900ကျော်ပေါက်ဈေးရှိနေပါတယ်။ကမ္ဘာရွှေဈေးမြင့်တက်လာတာဟာကိုဗစ်ကြောင့်လုပ်ငန်းတွေရပ်ဆဲသွားတာအပအဝင်ဒေါ်လာဝယ်ယူမှုတွေများလာတာကြောင့်လဲရွှေစတော့ရှယ်ယာဈေးနှုန်းတွေမြင့်တက်လာရခြင်းဖြစ်တယ်လို့လည်းအမျိုးမြင်ကပြောပါတယ်။ပြည်တွင်းရွှေဈေးကွက်အတွင်းဈေးနှုန်းတွေမြင့်တက်နေပေမဲ့လည်းရွှေဝယ်လိုအားကတော့တစ်ပိုင်းနှစ်ပိုင်းနဲ့သာအယောင်ဖြစ်ပြီးတော့အဝယ်သမားကနှဲပါနေတယ်လို့လည်းသူကဆိုပါတယ်။2021ခုနှစ်ဖေဖော်ဝါရီတရက်ကစစ်တပ်ကအာဏာသိမ်းပြီးတဲ့နောက်တနည်းမှလည်းစိုးရိမ်ပူပန်မှုတွေကြောင့်ကုန်ဈေးနှုန်းတွေမတည်မငြိမ်ဖြစ်လာပြီးတော့မြမရွှေဈေးကွက်ပိတ်လိုက်ရသည့်အထိဈေးနှုန်းတွေမြင့်တက်မှုအင်းထန်ခဲ့ပူပါတယ်။ TNL SSPP ပူပေါင်းတဲ့ RCSS တို့ဟာကျောင်းမဲညွန်နယ်မှာတိုက်ပွဲဖြစ်နေပါတယ်ဒီကနေ့ဩဂတ်လ18ရက်မနက်ပိုင်းမှာရှမ်းပြည်နယ်မြောက်ပိုင်းကျောင်းမဲညွန်နယ်ပန်ကွန်ရွာဟောင်းမှာတအောင်းပလောင်အမျိုးသားလူမျိုးရေးတပ်ဖွဲ့ TNL ရှမ်းပြည်ဒုတက်ရေးပါတီ SSP ပူးပေါင်းတပ်ဖွဲ့နဲ့ရှမ်းပြည်ပြည်နယ်ဒုထောင်ရေးကောင်စီ RCSS တို့တိုက်ပွဲဖြစ်ထက်နေတယ်လို့ဒေသခံတွေကပြောပါတယ်အဲ့ဒီတိုက်ပွဲကြောင့်ပန်ကွန်ရွာဟောင်းကဒေသခံအချို့ရဲ့နေအိမ်တချို့လည်းထိခိုက်ပျက်စီးမှုရှိကြောင်းဒေသခံတချို့ကလည်းဒဏ်ရာတွေရရှိကြောင်းတိုက်ပွဲပုံမှန်ပြင်းထန်လာနိုင်တဲ့အတွက်တခြားသောကြေးရွာတွေကိုတိမ်းရှောင်နိုင်ရေးလုပ်နေတည်တိုင်ရွာတွေအတွင်းမှာပိတ်မိနေကြတယ်လို့ဆိုပါတယ်တိုက်ပွဲအခြေအနေနဲ့ပတ်သက်ပြီးသက်ဆိုင်ရာလက်နက်ကိုင်အဖွဲ့တွေကတာဝန်ရှိသူတွေထံကို CNN သတင်းဌာနကဆက်သွယ်မေးမြန်းခဲ့ပေမဲ့လည်းဆက်သွယ်လို့မရခဲ့ပါဘူးရှမ်းပြည်နယ်မြောက်ပိုင်းကြောင်မဲမြို့နယ်နဲ့တီဘောမြို့နယ်တို့မှာရှမ်းပြည်တပ်မတော် RCSS နဲ့ TNL SSPP တို့အကြားစစ်ရေးတင်းမာမှုဖြစ်ပွားနေတာဟာတပတ်ခန့်ရှိပြီဖြစ်တယ်လို့လည်းသိရပါတယ်ဒါအပြင်ကြောင်မဲမြို့နယ်ဟူစွန်အုပ်စုပန်းဆန်ကြီးရွာပေါ်မှာလည်းတိုက်ပွဲတွေဖြစ်ပွားနိုင်ခြေရှိနေပြီးစစ်ရေးတင်းမာလာနေတဲ့အတွက်ရွာကလူဦးရေ100ကျော်ဟာဩဂတ်လ15ရက်နေ့ကကျူရှောမြောက်ရွာကိုထွက်ပြေးလာခဲ့တယ်လို့လည်းသိရပါဗျ။ဟူဆွန်အုပ်စုပန်းဆန်ကြီးရွာဟာ RCSS ခန်းနဲ့နီးတဲ့အတွက်ဒေသခံတွေကတိုက်ပွဲဖြစ်တဲ့အခါမှာထွက်ပြေးရခက်မှာကိုစိုးရိမ်လာကြောင့်တိုက်ပွဲမဖြစ်သေးခင်အခုလိုမျိုးထွက်ပြေးလာကြတာဖြစ်တယ်လို့လည်းကျူရှောမြောက်ရွာမှာနေထိုင်သူကိုတင်အမီလွဲက CNN သတင်းဌာနကိုပြောပါဗျ။ထွက်ပြေးတိကျောင်းလာတဲ့ဒေသခံရွာသားတွေကိုကျူရှောမြောက်ရွာကဖုန်ကြီးကျောင်းမှာရှိတဲ့ဆေးရက်တွေမှာနေထိုင်နိုင်ရေးလုပ်ပေးထားကြောင်းလက်ရှိမှာစာဝတ်နေရဲ့အဆင်ပြေနေပေမဲ့လည်းရရှိမယ်ဆိုပါကအခက်ခဲတွေရှိလာနိုင်တယ်လို့လည်းကျူရှောမြောက်ရွာမှာနေထိုင်သူကိုတင်အမီလွဲကပြောပါတယ်။ဩဂတ်လ16ရက်နေ့ကစစ်စင်ဒီအသင်းကသူတို့ကိုအိမ်နောက်စုတစုကိုစောင့်တထည့်ဖြတ်တချက်စီပေးထားတယ်လို့လည်းသိရပါတယ်။ RCSS ဟာတနိုင်ငံလုံးအပြစ်ခတ်ရက်စဲရေးသဘောတူစာချုပ် NCA ထိုးထားတဲ့လက်နက်ကိုင်ဖြစ်ပြီးတော့ TNL နဲ့ SSPP တို့က NCA မထိုးရသေးတဲ့လက်နက်ကိုင်အဖွဲ့များဖြစ်ပါတယ်။ဒါပေမဲ့လည်း TNL SSPP ဟာပြည်တော်စုနိုင်ငံရေးဆွေးနွေးညှိနှိုင်းရေးကော်မတီ FBNCC အဖွဲ့ဝင်တွေဖြစ်ကြပါတယ်။ RCSS နဲ့ TNL SSPP ပူးပေါင်းတပ်ဖွဲ့ကြားတိုက်ပွဲတွေဟာ2015ခုနှစ်နိုဝင်ဘာလကစတင်ပြီးတော့ရှမ်းပြည်နယ်မြောက်ပိုင်းကြောင်မဲ၊တီဘော၊လာရှုံ၊မူဆဲ၊နန့်ခမ်း၊နမတူ၊ကုတ်ခိုင်၊သိန်းနီစတဲ့မြို့နယ်တွေအတွင်းနယ်မြေအငင်းပွားပြီးတိုက်ပွဲတွေဒီကနေ့အထိတိုင်မကြာခဏဖြစ်ပွားလျက်ရှိနေပါတယ်။နောက်ထပ်တစ်ပုတ်အနေနဲ့အာနာရှစ်စနစ်အလုံးစုံပပျောက်ရေးအကောင့်ထဲပေါ်ဆောင်ရွက်ရမယ်လို့ SSPP ကထုတ်ပြန်တဲ့သတင်းကိုတင်ဆက်ပေးလိုက်ပါတယ်။ရ
ချမ်းပြည်တိုတက်ရေးပါတီချမ်းပြည်တက်မတော် SFVP SSA ရဲ့ပါတီတည်ထောင်တဲ့90ပြည့်ထိန်းမနစ်ထုတ်ပြန်ချက်မှာအာဏာရှင်စနစ်လုံးဆုံးပါပြောင်ရေးကိုရှေ့ဆက်လက်တွေ့ကောင်းထွယ်ဖော်ရမယ့်အချက်တွေထဲမှာထဲတွင်းဖော်ပြခဲ့ပါတယ်။ဩဂုတ16ရက်နေ့မှာကြာရောက်တဲ့ SSB ပါတီတည်ထောင်ရင်90ပြည့်ထိန်းမကို၎င်းတို့ရဲ့ဌာနချုပ်တည်ရှိရာဝမ်ဟိုင်းမှာကျင်းပခဲ့ကြပါတယ်။ရှေ့ဆက်လက်တွေ့ကောင်းထွယ်ဖော်ဆောင်ရရမယ့်အချက်တွေများမှာအာဏာရှင်စနစ်လုံးဆုံးပါပြောင်ရေး Federal Democracy ဖွဲ့စည်းပုံအခြေခံဥပဒေပေါ်ထွန်းရေးဒီမိုကရေစီရေးလူ့အခွင့်အရေးတန်းတူရေးနဲ့ကိုယ်ပိုင်ပြဋ္ဌာန်းခွင့်တို့ကိုအမခန့်ချက်ရှိတဲ့ပတ်စုံဖွံ့ဖြိုးတိုးတက်တဲ့ Federal Democracy ပြည်ထောင်စုပေါ်ပေါက်ရေးလိုပဲဖြစ်ပါတယ်။ဒါအပြင်ရန်တိုင်းသားအချင်းချင်းရှမ်းပြည်ရှိတိုင်းသားလူမျိုးများပြည်ထောင်စုအတွင်းရှိတိုင်းသားလူမျိုးများအချင်းချင်းညီညွတ်ရေးကို SFP ကအာတုံခွန်ဆက်ဆက်လက်အကောင့်ထဲပေါ်ကြိုးပမ်းသွားမယ်လို့ဆိုပါတယ်။နိုင်ငံရေးလေးလာတုံးတက်တူဦးတန်းစိုးနိုင်က SFP အနေနဲ့ Federal ရေးဒီမိုကရေစီရေးအတွက်တိုက်ပွဲဝင်လာတဲ့အဖွဲ့အစည်းဖြစ်တဲ့အတွက်သူတို့ကြိုးပမ်းတာဟာတဘာဝကြားတယ်လို့ဆိုပါတယ်။ဘူးပါတခြားလုံးတို့အနေနဲ့ဒီဖက်ဒရယ်ရေးအခွင့်အရေးတွေတိုက်ပွဲဝင်လာခဲ့တဲ့အဖွဲ့အစည်းဖြစ်တော့နော်အဲ့တော့တို့အနေနဲ့ဒီဒီမိုကရေစီရဲ့ဖက်ဒရယ်ပြည်ထောင်စုအတွက်တို့အနေနဲ့ကတောင်းဆိုတာအဲ့ဒီအတွက်ကျိုးပန်းတာဒါရီယာတဘာဝချတဲ့ကိစ္စတွေပါသူတမိုင်းမှာတော့အကွေကောက်နေရှိတာပေါ့နော်ဟိုဒုကွေကောက်နေဆိုဆိုရသူကလန်တစ်ခုရောသူကိုယ်နဲ့ကျွန်တော်တို့ဒီဘာမို့ရှမ်းသမရနိုင်ငံတော်ကြီးပါညာဆိုတဲ့ကိစ္စလေးလည်းကာလတစ်ခွဲတော့ရှိခဲ့တော့ SFPV အနေနဲ့ခင်မီတိုးတက်တဲ့တဘောတရားအယူအဆတွေဒေါ်လာရင်းအာဇာနည်စိတ်ဓာတ်ကိုအရင်တည်ပြီးလူပုဂ္ဂိုလ်တဦးတယောက်ကိုအရှိခံနေပါတယ်မဟုတ်ပဲမူဝါဒရေးရာကိုအရှိခံနေပါတယ်ဖြစ်တယ်လို့ထုတ်ပြန်ချက်မှာဖော်ပြထားပါတယ်တဘောတရားနဲ့လက်တွေ့ပေါင်းစပ်ခြင်းလူထုလမ်းစဉ်ကိုလေးစားလိုက်နာခြင်းမိမိကိုယ်ကိုစမ်းစစ်ဝေဖန်ခြင်းနဲ့အခြားသူတွေကိုဝေဖန်စမ်းစစ်ခြင်းဗဟိုချုပ်ကိုင်မှုရှိတဲ့ပါတီဖြစ်တယ်လို့ဆိုပါတယ်။ဒါအပြင် SSB ပါတီဟာဒီမိုကရေစီနဲ့လွတ်လပ်ရေးစည်းစနစ်ရှိခြင်းလူတမျိုးတိကိုအရှိခံတဲ့ပါတီမဟုတ်ဘဲပြည်နယ်ကိုအရှိခံတဲ့ပါတီဖြစ်ကြောင်းထုတ်ပြန်ထားပါတယ်။နိုင်ငံရေးညီမချက်ရောက်ရှိဖို့ကြိုးစားနေစဉ်အတွင်းပြည်သူများကိုကျေးဇူးဆက်တဲ့အနေနဲ့ဒေတာဖွံ့ဖြိုးရေးလုပ်ငန်းတွေဖြစ်တဲ့ပညာရေး၊ကျန်းမာရေးသာသနာရေးလမ်းပတ်ဆက်တွေရေးနဲ့စိုက်ပျိုးရေးတို့အပြင်မူရင်းစေဝါပပျောက်ရေးကိုလည်းလှုပ်ဆောင်သွားမယ်လို့ထုတ်ပြန်ချက်မှာဖော်ပြထားပါတယ်1982ခုနှစ်အောက်တိုဘာ16ရက်နေ့မှာ SFP ကိုတည်ထောင်ခဲ့ပြီးပထမဦးဆုံးညီလာခံကိုကျင်းပကလက်ရှိမှာဒုတိယပိုချုပ်ကြီးဆောက်ပန်ဖကဥက္ကဋ္ဌပိုချုပ်ကြီးဆောက်ခွန်ဆိုင်ကဒုတိယဥက္ကဋ္ဌဖြစ်တာဝန်ယူထားပါတယ် SFP ဟာတနိုင်ကလုံးပြစ်ခိုက်တိုက်ခိုက်မှုရစဲရေးတဘောတူစာချုပ် NCA ကိုလက်မှတ်မရေးထိုးရသေးပဲလက်မရေးထိုးနိုင်ရာဆွေးနွေးနေတဲ့ရှမ်းလန်းနက်ကိုင်အဖွဲ့ပဲဖြစ်ပါတယ်ခရီးတဲ့အစားအောက်ဆီဂျင်အိုးတည်ယူတဲ့ပုံစံနဲ့တုတ်တုတ်တွေပြောင်းလဲလုပ်ကိုင်လာပါတယ်ပကံညာဦးမျိုးရှိတုတ်တုတ်မောင်းသူတွေဟာခရီးတဲ့တွေကိုမိခိုစားတောက်ရပင်မဲ့လေလက်ရှိအချိန်မှာတော့ COVID-19 ကပ်ရောဂါကြောင့်ခရီးသွားဧည့်သည်တွေဝင်ရောက်မှုမရှိတာဟာတစ်နှစ်ကျော်ကြာလာပြီဖြစ်တဲ့အတွက်အခုကာလမှာခရီးတဲ့တင်နေရှင်အစားရက်ွက်ထဲမှာအောက်ဆီဂျင်အိုးတည်ယူတဲ့ရှင်အဖြစ်ပြောင်းလဲလုပ်ကင်လာကြတယ်လို့သိရပါတယ်။အောက်ဆီဂျင်ဆိုတာဒီ၃မိန်းကတော့နေရာတကာမှာတော့သူကနာရေးမှလည်းသူက free လိုက်ပေးတယ်။၃မိန်းကတော့ညောင်ပကန်းညောင်ဦးမှသူတို့ free လိုက်ပေးရတယ်များတယ်။အောက်ဆီဂျင်ကျမကြီးဆိုရင်လည်းဒီ၃မိန်းဖွဲ့တွေကလိုက်ပေးရပြ။ဒီချိန်မှာကသူကလုပ်ကလည်းမရှိတော့ဟိုအကူညီရသဘောပါပဲ။တက်တာကတော့ခုကတော့မရပါဘူး။စီဖို့လောက်ပဲရတာဆိုတော့ဟုတ်မှာပါ။အဲ့တော့အဲ့လောက်ပဲစီဖို့လောက်ပဲရပါ။လက်ရှိမှာအင်းစီကားနဲ့လာတဲ့ခရီးသည်အနည်းငယ်သာရှိပြီးတော့အရင်လိုမျိုးဟိုင်ဝေးကားနဲ့လာရောက်လည်ပတ်တဲ့ခရီးသွားတွေမရှိတော့တာကြောင့်သူတို့ကမိခိုးလုတ်ကင်စားတောင်းနေတဲ့ဒေသခံတွေအတွက်အလုတ်ခိုင်တွေခက်ခဲပြီးတော့စားဝတ်နေရစက်တဲလာတာကြောင့်ရရအလုတ်တွေကိုလုတ်ကင်လာတာဖြစ်တယ်လို့လည်းတုတ်တုံမောင်းသူတွေထံကသိရပါဗျ။တုတ်တုံမောင်းသူတွေအနေနဲ့ COVID-19 ကူးစက်မြန်ရောဂါကြောင့်လုပ်ငန်းတွေလုတ်ကင်လို့မရတဲ့အခြေအနေမှာဖြစ်တဲ့အတွက် COVID-19 ကရောဂါမဖြစ်ခင်ကာလကရှာဖွေဆူဆောင်းထားတဲ့ရှေ့တူရှေ့ဆတွေကိုထူခွဲရောင်းစားတာမိမိပိုင်တုတ်တုံတွေကိုရောင်းချခြင်းနဲ့သဝနေကိုဖြစ်ရှင်းနေရတယ်လို့ဆိုပါတယ် COVID-19 ကူးစက်မြန်ရောဂါကြောင့်2020ပြည့်နှစ်မှာနိုင်ငံတကာကဧည့်သည်တွေဝင်ရောက်မှုကျဆင်းခဲ့ပြီးတော့ခီးသွွားလုပ်ငန်းရဲ့ဝင်ွေအပိုင်းတွေလည်းတိတာစွာကျဆင်းသွားခဲ့ပြီးနိုင်ငံသားကြီးနဲ့ပြည်နယ်တွေကကောက်ခံတဲ့ရှင်းတွေအရ2020ပြည့်နှစ်မေလမှာတရားရဂိုင်းနှုန်းအထိကျဆင်းသွားခဲ့တယ်လို့သိရပါတယ်ခီးပါဧည့်သည်ဝင်ရောက်မှုအနေနဲ့2019ခုနှစ်မှာဇန်နဝါရီကနေအောက်တိုဘာလအထိလူဦးရေ3,000ကျော်ဝင်ရောက်ခဲ့ပြီးတော့2020ပြည့်နှစ်ဇန်နဝါရီကနေအောက်တိုဘာလအထိလူဦးရေ 8,000 ကျော်သာလာရောက်တော့ပြီးရာဂိုင်းနှုန်းအဖြစ် 85 ရာဂိုင်းနှုန်းအထိကျဆင်းသွားခဲ့ပြီးဖေဖော်ဝါရီလနဲ့နောက်ပိုင်းကစတင်ပြီးစီးပွားရေးလုတ်ကင်မှုလာရောက်နေတဲ့နိုင်ငံခြားသားဝင်ရောက်မှုပါထိခိုက်ခဲ့တယ်လို့သိရပါတယ် CNI သတင်းဌာနရဲ့နိုင်ငံတကာသတင်းတွေကိုဆက်လက်တင်ဆက်ပေးပါမယ်တမရဟောင်းလက်ထဲမှာရှိတာထက်တာလီဘန်တွေလက်ထဲမှာရှိတာကပိုစိတ်ချရပွဲရှိတယ်လို့ရုရှားကပြောဆိုတဲ့သတင်းကိုတင်ဆက်ပေးပါမယ်
တာလီဘန်တို့ရဲ့လုံရက်ကိုအာဖဂန်နစ္စတန်ဆိုင်ရာရုရှားတန်မတ်ကဩဂုတ်လ16ရက်နေ့ကချီကျူးလိုက်ပြီးမိမိတို့ရုရှားနိုင်ငံမှာအစမ်းဖက်အဖွဲ့အစည်းဖြစ်ကျင်းညာခံထားရဆဲအဖွဲ့ကကဗူးမြို့ကိုရခိုင်သမ္မတဟောင်းဂါနီထက်အာဏာရပြီးပထမဆုံး24နာရီတွင်ပုံမိုစိတ်ချလုံခြုံစေခဲ့ကြောင်းထုတ်ဖော်ပြောကြားခဲ့ပါတယ်။အခြေအနေကတော့အေးအေးချမ်းချမ်းပါပဲ။ကဗူးမြို့ထဲမှာလည်းတော်တော်လေးငြိမ်သွားပြီးအခုတာလီဘန်တွေလက်အောက်ကကဗူးမြို့အခြေအနေကသမ္မတဟောင်းဂါနီလက်ထက်ကထက်ပိုကောင်းနေတယ်ပြလို့မော်စကိုရဲ့အဟိုမိုစကီရေဒီယိုအတန်လွင့်ဌာနနဲ့စကားပြောစဉ်ရုရှားတန်မတ်ဒီမီထရီဆန်နော့ဖ်ကပြောကြားခဲ့ခြင်းဖြစ်ပါတယ်။ရုရှားဟာအာဖဂန်နစ္စတန်နိုင်ငံရဲ့မတည်ငြိမ်မှုများကိုအာရှအလဲပိုင်းသို့မပြတ်နှံ့စေရန်ထိန်းကွပ်နေဆဲဖြစ်ပါတယ်။ရခိုင်ဆိုဗီယက်အုပ်စုဝင်နိုင်ငံတွေရဲ့အစိပ်ပိုင်းအသီးသီးကိုရုရှားက၎င်းရဲ့နောက်ဖေးပေါက်ဖြစ်သတ်မှတ်ထားပါတယ်။ဒါပေမဲ့ရုရှားကိုအခြားအစွန်းရောက်စစ်သွေးကြများကပြစ်မှတ်ထားခြင်းလက်တလုံးမှမတွေ့ရသေးပါဘူး။အာဖဂန်နယ်မြေထဲမှာရောက်ရှိနေတဲ့အမေရိကန်နိုင်ငံသားတွေကိုအမေရိကန်တပ်ဖွဲ့ဝင်တွေကကယ်ထုတ်နိုင်ဖို့ကြိုးစားနေဆဲမှာပဲတာလီဘန်များကပြည်တွင်းရေးကိုစစ်စစ်ပိုင်ပိုင်ထိန်းချုပ်နိုင်ခဲ့တဲ့အတွက်တခြားနိုင်ငံတွေနီးတူရုရှားကအံ့အားသင့်ခဲ့ရပါတယ်။အာဖဂန်ဆိုင်ရာရုရှားတန်မတ်ဒီမီထရီဆန်နော့ဖ်ရဲ့သဘောထားမှတ်ချက်ကတာလီဘန်တွေကိုတရားဝင်အုပ်ချုပ်သူများအဖြစ်လက်ခံကြောင်းနဲ့တာလီဘန်ရုရှားဆက်ဆံရေးနက်နက်ရှိုင်းရှိုင်းရှိနေကြောင်းထင်ဟပ်ပြသနေပါတယ်။1989ခုနှစ်ကသဘောထားတင်းမာတဲ့အစွန်းရောက်အုပ်စုကိုမော်စကိုကတရားဝင်အုပ်ချုပ်သူများဖြင့်အတိမတ်ပြုဖို့ရခိုင်ဆိုဗီယက်တပ်တွေအာဖဂန်မြေပေါ်မှမယုတ်သိမ်းမီအထိကြိုးပမ်းခဲ့ပေမဲ့အရာမထင်ခဲ့တာဖြစ်ပါတယ်။ရုရှားတန်မတ်ဒီမီထရီဆန်နော့ဖ်ကတာလီဘန်တို့ရဲ့အပြုအမူကိုယခုအချိန်ထိဆွဲမှတ်ထားကြောင်းနဲ့၎င်းတို့ချင်းကပ်ပုံများကိုကောင်းမွန်ခြင်းအပြုသဘောဆောင်ခြင်းစီးပွားရေးဆန်ခြင်းဟုနားလည်မိကြောင်းသဘောထားမှတ်ချက်ပေးခဲ့ပါတယ်။တိုင်းပြည်သွင်းပြည်ကြမှုမှကာကွယ်လိုကြောင်းလို့ဆိုတဲ့ဂါနီဟာဩဂုတ်လ15ရက်နေ့ကအာဖဂန်မှထွက်ပြေးသွားခဲ့ပြီးယခုမြေတီနေရာရောက်ရှိနေမှမသိရသေးပါဘူး။လက်နက်ကင်ဆောင်ထားခြင်းမရှိတဲ့တာလီဘန်အဖွဲ့သားတွေကကဗူးမြို့အတွင်းဝင်ရောက်လှည့်လည်ခဲ့ပြီးရခိုင်အစိုးရနဲ့အမေရိကန်တပ်ဖွဲ့တွေလက်နက်ချဖို့လိုက်လံတောင်းဆိုခဲ့ပါတယ်။ဂါနီထွက်ပြေးသွားပြီးနိုင်ပိုင်းတွင်မှပဲတာလီဘန်တပ်ဖွဲ့တွေကကဗူးမြို့တို့ကိုဝင်စီးနိုင်ခဲ့ကညဘက်လမ်းမထွက်ရကာဖျူးမိတ်ထုတ်ပြန်ခဲ့ပါတယ်။ဟေတီမှာအင်အားပြင်းငလျင်ကြောင့်လူ1200ကျော်သေဆုံးခဲ့တယ်လို့သိရပါဗျ။အနောက်အိန္ဒိယကျွန်းစုနိုင်ငံဖြစ်တဲ့ဟေတီနိုင်ငံမှာဩဂုတ်လ14ရက်နေ့ကအင်အား 9.2% ရှိငလျင်လှုပ်ခတ်ခဲ့ရာအနည်းဆုံးလူ1299ဦးသေဆုံးပြီး 9,800 ကျော်ဒဏ်ရာရရှိခဲ့ကြောင်းတိုင်းပြည်သို့အရေးပေါ်အခြေအနေကြေညာထားရကြောင်းဟေတီဆိုရရဲ့သတင်းထုတ်ပြန်ချက်ကို CNN ကရေးသားဖော်ပြထားပါဗျ။သေဆုံးသူများအနက်တောင်ပိုင်းအုပ်ချုပ်ရေးဒေသမှ1054ဦး၊ Green City ဒေသမှ119ဦး၊နိပတ်ဒေသမှ122ဦးနဲ့အနောက်မြောက်ဒေသမှ2ဦးတို့ဖြစ်ကြကြောင်းအရက်ဘတ်ကာကွယ်ဆောင်ရှောက်ရေးအေဂျင်စီကဆိုပါရယ်။ငလျင်တန်းကျောင်းလူနေအိမ်ကြီး 13,694 လုံးပျက်စီးခဲ့ပြီးနောက်အိမ်ကြီး 13,985 လုံးထပ်မံပြိုကျခဲ့ကြောင်းအဆောက်အဦများပြိုကျနေပြီးဆေးရုံတို့လူနာတင်ဖို့ရန်လမ်းများပိတ်ဆို့ခဲ့ရကြောင်းဖော်ပြထားပါရယ်။စေဝလိုအပ်ချက်ကိုလက်တလော့အရေးပေါ်ကိစ္စအနေနဲ့ကင်တွေဖြည့်ရှင်းနေရပါတယ်။ထိခိုက်မှုရှိတဲ့အဆောက်အုံတွေစီကိုကျွန်တော်တို့စေဝတွေနဲ့ကျန်းမာရေးဝန်ထမ်းတွေစတင်ဆေးလွတ်နေပါပြီလို့ဝင်းကြီးချုပ်အေရီယယ်ဟင်နရီကပြောကြားပါတယ်။အရေးပေါ်ကူတာပေးရမယ့်လူတွေကိုကျွန်တော်တို့ကဲထုတ်နိုင်ခဲ့ပါတယ်။ဒီနေ့နဲ့မနေ့ဖန်မှာဇက်တိုက်ကဲထုတ်ရမယ့်သဘောရှိပါတယ်လို့၎င်းကဆက်လက်ပြောကြားခဲ့ပါတယ်။ငလင်ဟာဩဂုတ်လ14ရက်နေ့ဒေသစံတော်ချိန်၈နာရီခွဲမှလှုပ်ခတ်ခဲ့တာဖြစ်ပြီးဟေတီနိုင်ငံရဲ့အနောက်တောင်ဘက်ရှိစိတ်လူဝေဒေသ12ကီလိုမီတာအကွာအဝေးမှာမြေနဲ့30ကီလိုမီတာ6တသမ2မိုင်ကိုဗဟိုပြုလှုပ်ခတ်ခဲ့ခြင်းဖြစ်ပါတယ်။2010ပြည့်နှစ်ကလည်းဟေတီနိုင်ငံမှာပြင်းအား9မဂနီကျူအဆင့်ရှိငလင်ကြောင့်လူပေါင်း2,300မှ3သိန်းခန့်အထိသေဆုံးခဲ့ရပူပါတယ်။ CNN သတင်းဌာနရဲ့နောက်ဆုံးသတင်းတစ်ပုဒ်အနေနဲ့ကိုဗစ်ကူးစက်မှုနဲ့စင်ကာပူကျောင်းသူတဦးတရားစွဲခံရတဲ့ဆွဲတဲ့ကိုတင်ဆက်ပေးလိုက်ပါရစေ။ဗြိတိန်နိုင်ငံကနေစင်ကာပူသို့ပြန်လာတဲ့ကျောင်းသူတဦးဟာခရီးသွားပြီးနေအိမ်တွင်းသာနေထိုင်ရမယ်ကာလစည်းကမ်းသတ်မှတ်ချက်ကိုဖောက်ပြက်ပြီးအခြားသူတွေကိုပါကိုဗစ် -19 ကူးစက်စေခဲ့တာကြောင့်စင်ကာပူအနာပိုင်များက၎င်းကိုပြစ်ဒဏ်ချမှတ်ခဲ့ကြောင်း Channel News Asia သတင်းမှဖော်ပြထားပါရစေ။ဗြိတိန်နိုင်ငံမှာတရုတ်ဆောင်ပွဲရယူခဲ့သူအသက်24နှစ်အရွယ်ရှိအက်စတာတန်လီယင်ကဂျမန်နှစ်2020ပြည့်နှစ်မတ်လ23ရက်နေ့ကစင်ကာပူသို့ဆက်ရောက်လာရာချက်ချင်းအိမ်မပြန်ပဲကူးစက်ရောဂါပိုးကိုပြည်တွင်းနေထိုင်သူများထံဖြန့်ဖြူးခဲ့ကြောင်းစစ်ဆေးပေါ်ပေါက်ခဲ့တယ်လို့ဆိုပါတယ်။၎င်းဟာနေအိမ်တန်းမပြန်ပဲလေဆိပ်စားတောက်တန်းသို့ဝင်ခဲ့ကြောင်းဆယ်လီမန်တီဒေတာရှိဆေးကန်တစ်ခုသို့ထပ်မံသွားရောက်ခါသူမရဲ့ခီးသွားရာဇဝင်ကိုလိမ်လည်ပြီးဆေးယူခဲ့ကြောင်းယင်းနောက်၎င်းဟာCOVID-19 positive တွေ့ရှိရပြီးကူးစက်ရောဂါဆိုင်ရာအဥ်တွေရဆွဲချက်တင်ခံရကြောင်းသိရပါဗျ။ဒ
တရားရုံးမှာ၎င်းကထွက်ဆိုခဲ့ရာသူမစင်ကာပူသို့ဆက်ရောက်ချိန်မှာလူဝင်မှုကြီးကြပ်ရေးအရာရှိကအိမ်သို့ချက်ချင်းပြန်ရန်သူမကိုမှားကြားလိုက်ခြင်းမရှိကြောင်းတငယ်ချင်းမှပြောကြားချက်သာသိရှိရပြီးနောက်တနေ့မှမိမိနေအိမ်တွင်သာစတင်နေထိုင်ခဲ့ကြောင်းထွက်ဆိုခဲ့ပါသည်ရုံးတော်မှာအစိုးရရှိနေကသူမပြန်ရောက်စဉ်နှာခေါင်းစည်းကိုမေးစေးအောက်ဆွဲချထားရင်ချောင်းဆိုးနေသည့်ရုပ်တံဖိုင်ကိုဖော်ထုတ်ပြသခဲ့ပါတယ်။အက်စတာတန်လင်ရင်ကိုဆွဲဆိုထားတဲ့အမှုအားဆက်လက်စစ်ဆေးဖို့စင်ကာပူတရားရုံးကအောက်ဂလ30ရက်နေ့မှာထပ်မံချင်းဆိုထားပြီးအခြားသူတွေကိုကိုဗစ် -19 ကူးစက်ခံရအောင်ပြုမှုနေထိုင်ပြီးရင်စင်ကာပူဥပဒေအရ1600လာသို့မဟုတ်ဒဏ်ကျေးစင်ကာပူဒေါ်လာ1000သို့မဟုတ်ဒဏ်နဲ့ရစလုံးကြာခံရနိုင်ွယ်ရှိကြောင်း CNN သတင်းရသိရပါတယ်။CNN သတင်းဌာနရဲ့ညနေခင်းသတင်းတွေကိုတင်ဆက်ပေးခဲ့တာပဲဖြစ်ပါတယ်။ကြည့်ရှုပေးကြတဲ့ပရိသတ်များအားလုံးပဲတရားပြောရှင်နဲ့နေ့လေးတွေကိုပိုင်ဆိုင်နိုင်ကြပါစေရှင်။